ဒီဗီဒီယိုကကြတော့ကျွန်တော်တို့လိပ်စာကတ်တွေကို Photoshop ထဲမှာဒီဇိုင်းဆွဲထားပြီးသွားလို့ရှိရင်ကျွန်တော်တို့ကြောကတ်ထုတ်ဖို့အတွက်ဘယ်လိုမျိုး margin ချလဲပြီးသွားရင် practical ပေါ့နော်ကျွန်တော်လက်တွေ့ print ထုတ်ပြမှာဖြစ်ပါတယ်ဆိုတော့ဒီထဲမှာကျွန်တော်တို့အရင်ဆုံး margin ချမယ် A4 မှာ margin ချပြီးတော့printer နဲ့ဘယ်လိုမျိုးကြောကတ်ထုတ်မလဲစာရွက်ဘယ်လိုထည့်မလဲအစားဆုံးဒီထဲမှာကျွန်တော်ထည့်ပေးထားမှာဖြစ်ပါတယ်ဆိုတော့ဗီဒီယိုလေးကိုကြည့်လိုက်အောင်အဲ့တော့ကျွန်တော်မှာ design ဆွဲထားပြီးသားဟာလေးရှိတယ်ပေါ့နော်အဲ့တော့အရင်ဆုံးအဲ့ဒါကိုမဆွဲထည့်ခင်ကျွန်တော် file new ထဲသွားပြီးတော့ A4 စာရွက်ကိုခေါ်ပါမယ်အဲ့တော့ photo paper ကိုတော့ကျွန်တော်နှစ်ဖက်ချောပေါ့နော်နှစ်ဖက်ချော photo paper အထူကိုသုံးမှာဖြစ်ပါတယ်အဲကျွန်တော် jocket ထုံးမှာဖြစ်တဲ့အတွက်ပေါ့နော်အဲ့တော့ပြီးသွားရင်ကျွန်တော်ဒီမှာ international paper ထားမယ်resolution ကတော့ print ထုံးမဲ့ဟာဆိုအမြဲတမ်း300ထားပေးပါ color mode ကတော့ RGB color ပေါ့နော်ပြီးသွားရင်တော့ okay နေမယ်အဲ့တော့ကျွန်တော်တို့ jocket ထုတ်တဲ့အခါမှာတစ်ထပ်တည်းကြားဖို့ဆိုရင်ကျွန်တော်တို့ဘေးသား channel တဲ့အခါမှာဟိုဘက်ဒီဘက်ညီရမယ်ပေါ့နော်မညီဘဲနဲ့လုံးဝရွေ့နေတယ်တန်ဖိုးဟိုဘက်ကတကယ်လို့ထားပါတလက်မောက် channel ဒီဘက်က 0.5 channel အဲ့လိုမျိုးဆိုအဆင်မပြေပါအဲ့တော့လုံးဝသူတို့ရဲ့ကြားတွေထဲမှာရှိတဲ့ space တွေကအစားပေါ့နော်အကုန်လုံးအတူတူဖြစ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဘယ်လိုမျိုးသွားကြလဲဆိုတော့ဒီမှာပေါ့ကဲအလွယ်ဆုံးအနေနဲ့ rectangle shape 2ကိုယူလိုက်ပေါ့နော်ယူပြီးွားလို့ရှိရင်ကျွန်တော်ကတော့ stroke မထည့်ဘူးဒါတော့ဘာရှင်းအမြင့်နေမှာပဲဒီ face stroke ခွဲလို့ရနိုင်မယ် CS3 သုံးတဲ့သူတွေကကြတော့ဒီမှာ shape တစ်ခုယူပြီးသွားတာ ਨੇ အပေါ်နားလေးမှာရွေးချယ်စရာခလုတ်လေး3ခုတွေ့လိမ့်မယ်ပေါ့နော် shape က path က pixel ဆိုတဲ့ဟာ3ခုတွေ့လိမ့်မယ် path ဒီပတ်လန်းချောင်းယူတဲ့အခါမှာသုံးတယ် shape ကတော့ကျွန်တော်တို့ဒီ shape ကိုမှအယောင်ဖြည့်တစ်ခါတည်းဖြည့်ပြီးတော့သုံးရင်ဒီမှာဒီ shape ကိုထားပေးရတယ်ပေါ့နော်အဲ့တော့ဘာရှင်းမြင့်နေရအပေါ်မှာ face stroke ကိုအလွယ်တကူရွေးလို့ရတယ်ကျွန်တော်ဒီမှာ stroke ဖြုတ်ထားတာဖြစ်တဲ့အတွက် face အယောင်နဲ့ပဲသွားတယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီဘက်ဘေးသားကိုဘယ်လောက်ထားမလဲဆိုတဲ့ဟာပေါ့နော်အဲ့ဒါကိုကျွန်တော် rectangle 2နဲ့သွားမယ်ပေါ့ rectangle shape 2နဲ့ margin ချမှာဖြစ်ပါတယ်အဲ့တော့လေကျွန်တော်တို့ဒီအပေါ်က view menu တွေက snap ဆိုတဲ့ဟာကိုအမှန်ချစ်ထားမယ် snap to ဆိုတဲ့ဟာမှာလည်း guide တွေ layer တွေ document ဘောင်တွေပေါ့နော်စသဖြင့်အကုန်လုံးအမှန်ချစ်ထားရပါမယ်အဲ့တော့မှကျွန်တော်ဒီလိုမျိုးသွားထည့်ရင်မြင်းအနီလေးတွေပိုင်းအောင်လေးထွက်လာမှာဖြစ်ပါတယ်အဲ့တော့မှညီမညီသိမှာပေါ့နော် okay အဲ့တော့ကျွန်တော်ဒီကောက်ကိုအဲ့တော့ selection 2ယူထားတဲ့ move 2ယူထားတဲ့အခြေအနေမှာကျွန်တော်အပေါ်က option bar မှာ show transform control အမှန်ချထားလိုက်မယ်ကျွန်တော်တို့ဒါဒီဘက်ကဒီလောက်ချမ်းမယ်ပေါ့ပြီးတော့ဟိုဘက်ကိုလည်းအဲ့လောက်ချမ်းပေးရမယ်အဲ့တော့ဒါကို order နဲ့ပွားလို့ရတယ်ပေါ့နော်ဆိုတော့ selection move 2ယူတာသူ့ထောက် order ဖြစ်ပြီးတော့ပွားလိုက်ပြီးဟိုဘက်ကိုကတ်ထားလိုက်အဲ့ဒါဒီကျွန်တော်တို့ဘေးချန်တာပေါ့နော်ဘေးသားချန်တာတကယ်လို့ကိုကထူထူလေးသုံးနေတယ်ဆိုလဲဒီကောင်နည်းနည်းလေးပို့ထူလိုက်ပြီး order နဲ့ပွားပြီးဟိုဘက်ကိုသွားကတ်လိုက်လုံးဝဘေးကိုကတ်နေရပါနော်အဲ့တော့ကျွန်တော်တို့ဒီလိပ်စာကတ်ဒီဇိုင်းကိုဒီထဲမှာထည့်ပေးရမယ်ဒီဘက်ဘောင်ကြော်သွားလို့မရဘူးပေါ့နော်โอเคအဲ့တော့ကျွန်တော်ဒီဇိုင်းဆွဲထားတဲ့ဟာနှစ်ခုရှိတယ်ပေါ့နော်ဆိုတော့အရင်ဆုံးတစ်ခုကိုအရင်စီကြည့်အောင်ပြီးတော့မှနောက်ထပ်တစ်ခုကိုစီပါမယ်အဲ့တော့ Photoshop တော့ကျွန်တော်ဒီတိုင်းပဲပြစ်ထည့်လိုက်မယ်ပေါ့နော်โอเค site ကတော့ကျွန်တော်ချိုးထားပြီးသားပါအဲ့တော့ဘေးဘောင်ကအခုဒီတိုင်းထားမယ်ဆိုရင် order နဲ့ကျွန်တော်ဒီကောင်ပွားလိုက်ရင်အဆင်မပြေတော့ဘူးတွေ့လားအဲ့တော့ဘေးသားကိုကျွန်တော်နည်းနည်းပြန်ပါရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီလောက်ထားလိုက်မယ်โอเคဆိုတော့ဒီဘက်ကဒီလောက်ထားမယ်ဆိုဟိုဘက်လည်းအဲ့လောက်ထားမှာဖြစ်ပါတယ် order ဖြစ်ပြီးတော့ပွားပြီးတော့ဘေးကိုသွားကတ်လိုက်ပါโอเคဆိုတော့ဒီကနေစပဲပေါ့နော်အဲ့ order ပွားပါဟိုကောက်အောင်ကျတော့ဒီဘက်ဘောင်ကတ်နေရမယ်ဒီဘက်ရွေးနေလို့မရပါဘူးเนาะဆိုတော့ဒီဘက်ဘောင်သွားကတ်နေရမယ်โอเคဒါလေးပါပဲအဲ့ဒါရပြီဆိုရင်ကျွန်တော်တို့ဘေးက shape နှစ်ခုကိုဖျောက်ထားလို့ရပြီဆိုတော့သူတို့ပွားမယ်ပေါ့နော်အဲ့တော့ move to ယူထားပြီး shift ဖြစ်ပြီးတော့သူတို့နှိပ် order ဖြစ်ပြီးတော့ကိုပွားအဲ့တော့ဒီဘက်နဲ့ဒီဘက်ညီရင်ရပြီနော်ဒီမှာတော့10ခုပဲကားမယ်ထင်ပါတယ်ကျွန်တော်နည်းနည်း site ကြီးကြီးတုံးထားလို့ပေါ့နော်โอเคဆိုတော့အဲ့ဒါကိုကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ group တစ်ခုဖွဲ့လိုက်ပါမယ်ပြီးရင်မျက်လုံးဖြောက်လိုက်မှာနော်โอเคနောက်ကြောမှာထည့်မဲ့ဒီဇိုင်းကိုလည်းအဲ့အရာအတိုင်းပဲနော်သူ့ရဲ့ margin တိုင်းပဲကျွန်တော်ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ number 2 design ကိုထည့်လိုက်မယ်โอเคဆိုတော့ group ကိုမျက်လုံးလေးခဏဖွင့်တိုင်းပိုကောင်းတယ်သူ့ပေါ်မှာတထည်ရတဲ့ကျွန်တော်ပြန်ထပ်ပေးရမယ်နော်အဲ့တော့ဆိုတော့ step ဆိုတဲ့ဟာလေးကိုအမှန်ချစ်ထားရဲဆိုရင်အခုလိုမျိုးတစ်ထပ်တည်းကြားလို့ရှိရင် guideline လေးတွေပြပေးတယ်ပေါ့နော်โอเคသူ့ကိုလည်းပွားမယ်ဒီမှာလာတက်မယ်โอเคရပြီဒီလောက်ဆိုရင်တို့နှစ်ခုကို shift ဖိပြီးတော့နှိပ်ပြီးတော့ order နဲ့ပွားအောက်ကအရာလေးတွေပေါ်ရင်လှုပ်လို့ရပြီโอเคကျွန်တော်ဟုတ်မဟုတ်ပြန်ကြည့်အောင်เนาะတို့လည်း group ဖွဲ့လိုက်ပါโอเคဒါက sheet design ဒါနောက် design တစ်ထပ်တည်းကြားမကြသိချင်ဒီကောင်ကိုမျက်လုံးဖွင့်ပိတ်လို့ကြည့်ဒါတစ်ထပ်တည်းကြားရယ်เนาะโอเคဒါလေးပြီးသွားပြီဆိုရင်ကျွန်တော် print စာထုတ်မယ်ဆိုတော့ဒီ shape မျက်နှာစာကိုအရင်ဆုံးထုတ်မယ်ပေါ့เนาะkeyboard ကနေ control နဲ့ p နဲ့ကျွန်တော်နှိပ်လိုက်ပါမယ်အဲ့တော့ပြီးတော့ကျွန်တော်ကဒီ Epson AX05 သုံးမှာဖြစ်တဲ့အတွက်ဒီမှာ printer ကို Epson AX05 series ရွေးတယ် printer setting မှာ
photo paper နဲ့ထုတ်မှာဖြစ်တဲ့အတွက် document size မှာ A4 orientation ကအထောင်နဲ့ထုတ်မှာဖြစ်တဲ့အတွက် portrait paper type မှာကျတော့photo paper glossy height quality ကို height နဲ့ထုတ်မယ် photo paper ဖြစ်တဲ့အတွက်ပြီးတော့ရင် color ထားမယ်ပေါ့နော်ပြီးတော့ရင် okay နှိပ်ပါမယ်အဲ့တော့ကျွန်တော်ကအပိုင်း100ပေါ့နော်အပိုင်း100ဆို10ရွက်ထုတ်မှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ10ပေးမယ်အဲ့တော့ပြီးတော့ရင် print နှိပ်ပဲပေါ့နော်အဲ့တော့ကျွန်တော် printer ဖွင့်ပြီးတော့စာရွက်အရင်ထည့်ပါမယ်အဲ့တော့ကျွန်တော် printer power ဖွင့်ပါမယ်အဲ့တော့ photo paper ကိုတော့ကျွန်တော် photo paper နှစ်ဖက်ချောအထူကိုသုံးထားပါတယ်ကြောကတ်ထုတ်မှာမို့လို့ပေါ့နော်အဲ့တော့ဒီစာရွက်ကကျွန်တော်တို့စာရေးကလေးရောင်းတဲ့ဆိုင်တွေအကုန်လုံးဆိုင်ပေါ့ဒီစာပေရောင်းတဲ့ဆိုင်တွေမှာဝယ်လို့ရတယ်ပေါ့နော်သူကတော့အရွက်20နဲ့မလာဘူးအရွက်50ပါတစ်ထုပ်ပေါ့နော်ကျွန်တော်ဝယ်တော့6500ပေးရပါတယ်အဲ့တော့ကျွန်တော် print ကိုနှိပ်ပါပြီအဲ့တော့ printer ကနေပြီးတော့ရှေ့မျက်နှာစာအတွက်စာရွက်10ရွက်ထွက်လာမယ်ပေါ့နော်ဆိုတော့အဲ့ဒါလေးကိုတစ်ချက်စောင့်မှာဖြစ်ပါတယ်ကျွန်တော်တို့စာရွက်ထွက်လာပြီဆိုတော့ဒီဟာကိုကျွန်တော်ကကြောကတ်ပြန်ထည့်မယ်ပေါ့နော်ဆိုတော့သူ့ကိုညာဘက်ချမ်းကိုလှန်ချလိုက်ပါလှန်ချပြီးတော့ printer တွေကိုပြန်ပြီးခေါင်းဆိုင်ပြီးတော့ထည့်မှာဖြစ်ပါတယ် color printer အများစုကတော့အပေါ်ကထောင်ထည့်ရတာဖြစ်တဲ့အတွက်ထွက်လာတဲ့စာရွက်ကိုညာဘက်ကိုတစ်ချက်လှန်လိုက်ပေါ့နော်ညာဘက်ကိုတစ်ချက်လှန်ပြီးွားတာနဲ့ကျွန်တော် printer တွေကိုပြန်ပြီးထောင်ထည့်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာတော့တစ်ဖက်ကကင်မရာကင်ထားတဲ့အခါကျတော့ထည့်ဖို့အဆင်မပြေတော့တရွက်ချင်းစီထည့်လိုက်တယ်ပေါ့နော်အဲ့တော့တေချာလေးတော့ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ဘေးဘောင်လေးပေါ့နော်ဘေးဘောင်လေးကိုလည်းကျွန်တော်တေချာလေးကြက်ထားပေးရမှာဖြစ်ပါတယ်အထဲကိုခေါင်းဆိုင်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ်စာရွက်ထည့်ပြီးွားတဲ့အခါကျတော့ကျွန်တော်နှောက်ထက်ကြောမှာကမ်းမဲ့ဒီဇိုင်းကိုမျက်လုံးဖွင့်လိုက်တယ်ပေါ့နော် group ဖွဲ့ထားတာဖြစ်တဲ့အတွက်ကျွန်တော်မျက်လုံးဖွင့်တယ်ပြီးတော့ control P နှိပ်ပြီးတော့printer setting လေးတစ်ချက်ပြန်စစ်တယ်ပေါ့နော်ပြီးတော့ okay နှိပ်မယ် print ကိုနှိပ်လိုက်ပါတယ်ဒါဆိုတော့ကျွန်တော်ဟာတွေကိုကြောကတ်တော့မှာဖြစ်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း subscribe မလုပ်ရသေး subscribe လုပ်ထားဖို့လည်းပြောချင်ပါတယ်ကျွန်တော်မှာ Facebook page နှစ်ခုရှိပါတယ်21 channel 2နဲ့21 computer center ဆိုတဲ့ page နှစ်ခုမှာလည်းတင်တန်းနေတက်လို့ရတယ်လို့ကျွန်တော် sharing လုပ်ပေးတဲ့ဗီဒီယိုတွေကိုအကုန်လုံးပေါ့နော် channel အကုန်လုံးမှာလည်းနေ့စဉ်တင်ပေးနေတာဖြစ်တဲ့အတွက် like share comment လေးလည်းအဆင်ပြေလုပ်သွားလို့ရပါတယ် okay နောက်ရက်ဒီမှာနောက်ဗီဒီယိုတွေနဲ့တူပြန်လည်ဆုံတွေ့ကြပါမယ်